ဂရီနီပီဒီမော့ဆိုနောက်ဖက်ချန်းဆစ်ရှောက်စခန်းတနေရာမှာဂရီနီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးအဖွဲ့ KHAI မှပထမဆုံးအကြိမ်စစ်ဘေးရှောင်တွေအတွက်စိတ်ပိုင်းဆိုင်ရာရှော့ချမှုနှစ်သိမ့်ဆွေးနွေးတဲ့စကားဝိုင်းကိုကျင်းပပြုလုပ်ပေးခဲ့ပါတယ်။စစ်ဘေးရှောင်ကာလအတွင်းဆစ်ရှောက်တွေကြုံတွေ့ခဲ့ရတဲ့အခက်အခဲအဖြစ်အပျက်တွေကိုအချင်းချင်းပြန်လည်မျှဝေရေဖွဲ့ကြတဲ့စကားဝိုင်းတစ်ခုဖြစ်တယ်လို့စကားဝိုင်းမှာပါဝင်ဆွေးနွေးပေးတဲ့ဆရာမတဦးကပြောပါတယ်။ကျမတို့လူကြီးကိုပဲအဓိကထားတယ်လူကြီးထဲမှာမဘောဆစ်ဆောင်ကိုကျမတို့ကအဓိကဦးစားပေးရပေါ့နော်ဒီလိုမျိုးလောက်ရတဲ့ဟာခါကြတော့လေသူတို့ကဆစ်ဆောင်ရရဲ့ခန်းစားအချင်းချင်းပြန်လဲဖွင့်ဟကြတဲ့အစီအစဉ်မျိုးပေါ့နော်သူတို့လက်ရှိမှာသူတို့ဘလို့ဟိုဖြစ်နေလဲဘလို့ခန်းစားနေရတယ်ဒီပြဿနာတွေကိုကသူတို့ဘလို့ဖြေရှင်းခဲ့လဲပေါ့သူတို့မဖြေရှင်းနိုင်တဲ့ဟာဆိုအေးဘလို့လောက်ကြမလဲဆိုတာကိုသူတို့အချင်းချင်းပြန်လဲပြီးတော့အဓိကခန်းစားချက်ကိုမျှဝေတဲ့ဟာပေါ့နော်စကဝိုင်းတစ်ခုကိုတပတ်လေတရက်အပတ်စဉ်တိုင်းပြုလုပ်ပေးပြီး6ပတ်အထိကြာမြင့်မယ်လို့သူကဆက်ပြောပါတယ်။လူဦးရေ10ယောက်ကနေ15ယောက်အထိပါဝင်တယ်လို့ဆိုပါတယ်။စကဝိုင်းတစ်ခုပြီးမြောက်သွားတဲ့အသက်65နှစ်အရွယ်ဒေါ်ဘယ်နေသေးတာကတော့ဆစ်ဆောင်ကာလကြာလာတာနဲ့အမျှစိတ်ပိုင်းဆိုင်ရာခံစားနေရတယ်လို့ဆိုပါတယ်။စကဝိုင်းတက်မြောက်ပြီးသွားတဲ့အခါခံစားနေရတဲ့ဝေဒနာတွေကိုထိမ့်သိမ့်နိုင်တဲ့အကြောင်းအခုလို့ပြောပါတယ်။အဲ့ဒီခံစားနေရတဲ့ဝေဒနာဒီအလောကဟာစိတ်ကတော့ခွဲခြားပြီးတော့ထိမ့်သိမ့်နိုင်တယ်အဲ့ဒီစိတ်ပိုင်းအရာတွေအလုံးတွေကအကုန်လုံးတော့ခြားနာပြီးတော့ဆုံးဖြတ်နိုင်တယ်ဘေးကိုဖယ်ရှားနိုင်တယ်အဲ့ဒါကြောင့်အဆိုးကနေအကောင်ကဖြစ်လာသွားတယ်စပီးရှောင်ကာလကြာလာတာနဲ့အမျှသူတို့တွေရဲ့စိတ်ကလန်းစားပြောက်လာပြီးဝေဝါနေတဲ့အဆင့်ထိရောက်နေပြီလို့စကဝိုင်းမှာပါဝင်ဆွေးနွေးပေးတဲ့ဆရာမတဦးကပြောပါတယ်။လောလောဆယ်တော့သူတို့ကကိုကိုကိုတည်ချောင်းကြက်စီတဲ့အဆင့်ထိတော့မရောက်သေးဒါပေမဲ့လန်းစားပြောက်နေပေါ့နော်။ဘာမှမမတည်တော့ဘူး။ဟိုဝေဝါနေတဲ့အဆင့်ထိတော့ဖြစ်နေပြီပေါ့နော်။အာတခုရှိတယ်သူတို့တွေခကြတော့မနေ့ဆွေပုံမှန်တိုင်းပဲအဲကျမတို့ကပုံမှန်ဆီဆောင်ရီကထိတွေ့နေပြီမဲ့လေသူတို့ကြည့်သူတို့အဆင်ပြေနေတယ်ပျော်နေတယ်စကားပြောနေတော့ပဲကျမတို့ကမြင်မိတယ်ဒါကျမတို့ကအပြင်ပိုင်းပဲသူတို့မြင်တယ်မြင်ဒါပေမဲ့တထက်ဝင်ဝင်ကိုဒီအစီအစဉ်ဒီလောက်ပြလာတော့သူတို့မှာအယံနဲ့ဟိုအနာကပြောင်းနေတာတွေပေါ့နော်ငါကအသုံးမချဘူးငါဒီမှနေတာဘာထူးတယ်ဆိုတဲ့ဟာကြီးတော်တော်ဖြစ်နေတယ်ပေါ့တော့ကိုကျမတို့သိရတယ်ဂရီနီပီစစ်ဘေးရှောင်ပြည်သူတွေအတွက်စိတ်ပိုင်းဆိုင်ရာကုစားဖြေလျှော့တာနဲ့ပတ်သက်ပြီးလိုအပ်ချက်များစွာရှိနေတာကြောင့်ပုံမှန်ကောင်းတဲ့အစီအစဉ်တွေပြုလုပ်ပေးဖို့လိုအပ်တယ်လို့သိရပါဗျ။